အပတ်စဉ်စနေနေ့တိုင်းတင်ဆက်နေတဲ့အမှုပညာကမ္ဘာအစီအစဉ်ကိုပရိသတ်တွေကြည့်ရှုအားမာပါ RFV Yonder တို့မက္ကမားကအစီအစဉ်တင်ဆက်ထားပါရှင်မင်္ဂလာပါရှင်အမှုပညာကမ္ဘာအစီအစဉ်ကကြိုဆိုပါတယ်ဒီတစ်ပတ်မှာတော့ American ပြည်တော်စု New York ပြည်နယ် Buffalo မြို့မှာကျင်းပခဲ့တဲ့တော်တယအကြိမ်မြောက်မြမရွေးရအတာတကြံရေးသပင်အမှုပညာအဖြောပြွဲအကြောင်းဆက်ပြီးပြောပြကြမှာပါတယ်အဲ့ဒီရေးသပင်ဘွဲကိုဇွန်လ28ရက်နေ့ကကျင်းပခဲ့ပါတယ် မြေကနိုင်ငံရဲ့အရှေ့မြောက်ပိုင်းမှာရှိတဲ့ buffalo မြို့ဟာမြေမယွရတဲ့ကြံအချင်းဧပြီလမှာအအေးပြင်းထန်နေစေဖြစ်တာမို့ရာသီဥတုပုံနှွေးတဲ့ဂျွန်လာရောက်မှအကျဉ်ပ aya ခြင်းဖြစ်ပါတယ် buffalo မြို့မှာမြေမာပြည်ရင်းကရွှေ့ပြောင်းနေထိုင်တဲ့တိုင်းရင်းသားပေါင်းစုံစုပေါင်းနေထိုင်ကြတာမို့ကြံရည်တဲ့ပင်ပွဲတော်မှာမြေမယွရအကာအလှတင်ဆက်ပွဲတွေအပြင်ကရင်တိုင်းရင်းသားအကကရင်ဒီတိုင်းရင်းသားအကနဲ့ချင်းယွရအကတွေကိုပါထည့်သွင်းဖျော်ပြခဲ့ပါတယ် ဒါပြင်ဘောလုံးပြိုင်ပွဲ၊ပိုက်ကျော်ချင်းပြိုင်ပွဲနဲ့အမျိုးသားအမျိုးသမီးဘော်လီဘောပြိုင်ပွဲတွေကိုပါထည့်သွင်းကျင်းပခဲ့ပါတယ်။မြန်မာတိုင်းရင်းသားမျိုးဆက်တွေနဲ့ဒေသခံအမေရိကန်နိုင်ငံသားတွေကိုမြန်မာလူမျိုးတွေနဲ့မြန်မာနိုင်ငံဘွားတိုင်းရင်းသားတွေရောကြရင်ချင်းမှုတွေကိုတည်ရှိခံစားစေကျင်နာကြအောင်အခုလိုဒကြံရေးသပင်ပွဲတော်ကိုခမ်းခမ်းနားနားကျင်းပရခြင်းဖြစ်တယ်လို့ဒကြံပွဲဖျက်မြောက်ရေးကော်မတီဝင်တူဖြစ်တဲ့ Buffalo မြို့ကကွန်မင်းနိုင်ငံပြောပါတယ်။အဲ့ဒီရေးသပင်ပွဲတော်ကို บัฟโลမျိုးတော်ကိုไบร यान วิลเลียมบราวน์ကိုတိုင်တက်ရောက်ဖွင့်လှစ်ပေးကြတာဖြစ်ပါတယ်။အဲ့ဒီနေ့ကတနေကုန်မိုးတက်တက်မဲမဲယွာနေတဲ့ကြားကဒေသခံတွေနဲ့အတူမြောက်ကယ်ရိုလိုင်းနား၊ပန်ဆာဗေးเนีย၊နယူးယောက်ទីနယ်တွင်ကမြို့တော်တော်များများကညီမနိုင်ငံသား300ကျော်ပါဝင်ဆင်နွှဲခဲ့တယ်လို့သိရပါတယ်။ကြံပွဲကျင်းပတဲ့ဘတ်ဖလိုမြို့မှာတော့ညီမနိုင်ငံသား100ကျော်နေထိုင်ကြပါတယ်ရှင်။ နုပညာရှင်ဦးအေးမြင့်ရဲ့မြမာမှုခီးတဲ့နှစ်လို့အပြေပေးထားတဲ့ပ ཅ ီပြပွဲကိုဇွန်လ28ရက်နေ့ကနေ29ရက်နေ့ထိရန်ကုန်မြို့ Gallery 65မှာသုံးရက်ကြာကျင်းပခဲ့ပါတယ်။မြမာမှုခီးတဲ့နှစ်ပ ཅ ီပြပွဲမှာ1954ခုနှစ်ကတည်းကနေဒီနေ့ထိပ ཅ ီအွေးမြင့်ဖန်တီးခဲ့တဲ့ပ ཅ ီကားတွေက38ကားကိုပြသခဲ့ပါတယ်။ဦးအေးမြင့်ရဲ့ပ ཅ ီကားတွေဟာဗုဒ္ဓဝင်ဆက်တွေကိုတယုတ်ဖို့ချက်တွေမြတ်မရုပ်ရရင်ချင်းမှုပွဲတော်တွေဖြစ်တဲ့ကြံပွဲတော်နဲ့အရှင်ပြူအလှပွဲတွေ ပကံခိရူရနဲ့ဝတ်စားဆင်မြမှုကိုတည်ုပ်ပေါ်တဲ့ပ ཅ ီကားတွေဖြစ်ပါတယ်။ပ ཅ ီဝေးမြင့်ဟာမြမရူရဒီဇိုင်းနဲ့ပ ཅ ီကိုမြမငငအနှက်အပြာကရှေးဟောင်းဖျားစီတွေဒီဖုံတော်ကြီးចောင်းတွေမှာနှစ်ပေါင်းများစွာလှည့်လည်လိလဖန်နည်းကတူတူဖြစ်ပါတယ်။သူဟာမြမရူရဒီဇိုင်းပညာရှင်အဖြစ်အမရဗူရမျိုးမှရှိတဲ့စောင်းတာရကန်းเจ้าမှတာဝန်ထမ်းဆောင်ခဲ့ပြီးမကြခင်မှာပဲငွေဆက်ကူဒီဇိုင်းတွေရေးဆွဲဖို့တာဝန်ပေးအပ်ခြင်းခံခဲ့ရပါတယ်။ဆရာဝေးမြင့်ဟာဘုရင့်အောင်ဆန်းရုပ်ပုံပါတကြက်တန် ၅ချက်တန်နဲ့၃၀တန်ငွေစက်ကူဒီဇိုင်းတွေရေးဆွဲခဲ့တူဖြစ်ပါလေရှင်။ဒီဘက်အတွက်နုပညာကဘာအစီအစဉ်ကတော ग ग ့ဒီလောက်ပါပဲရှင်။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။အခုတခါစီဇန်တင်ဆက်ပေးမှာကတော့ RFA ကိုရေးတဲ့စားပေးတဲ့စားစီဇန်ပဲဖြစ်ပါတယ်။ကျမတို့ဝိုင်းတော်သူမက်ခင်ခင်အီးကတင်ဆက်ထားပါဗျာရှင်။